ရှင်ကျမတို့ရဲ့မြမ TV Channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ရှင်ကျမတို့ရဲ့ Channel လေးဟာဆိုရင်စယ်ဒီတို့ရဲ့သတင်းများအမှုပညာရှင်တို့၏အတွင်းရေးသတင်းများကိုတင်ဆက်ပေးနေတဲ့ Channel လေးဖြစ်ပါတယ်ရှင်ကျမတို့ရဲ့ Channel လေးကို Subscribe မနှဲ့ရသေးဘူးဆိုရင် Subscribe နှိပ်ပြီးအားပေးခဲ့ကြပါနော်ဒီနားကခေါင်းလောင်းလေးကိုလည်းတီးပေးကြပါရှင်ကျေးဇူးတင်ပါတယ်ရှင်အားလုံးပဲမင်္ဂလာပါခင်ဗျာကျပိတ်တကြီးတို့အတွက်ကျွန်တော်ဒီနေ့တင်ဆက်ပေးသွားမယ့်အကြောင်းအရာလေးကတော့ရက်ကွင်းပေါ်မှာကောက်လေးကိုနန်းတဲ့အခန်းရိုက်နေတာတော့ရှက်ကိုရှက်ကန်ဖြစ်နေတဲ့ဒဇင်ထူးမြက်ရဲ့ဗီဒီယိုဖိုင်လေးအကြောင်းပဲဖြစ်ပါတယ်ခင်ဗျာကျပိတ်တကြီးတို့ရေဒဇင်ထူးမြက်ဆိုတာနဲ့ပရိသတ်အားပေးမှုတွေများစွာအောင်မြင်နေသူတူပါသူမကတော့နမဲကျော်တရုတ်ဆောင်ခင်လိုင်ရဲ့သမီးလေးလည်းဖြစ်ပါတယ်နော်အဖေလိုပဲအမှုပညာပေါ်ဝါသနာတွေကြောင့်အချိန်တိုအတွင်းအောင်မြင်မှုတွေရလာခဲ့တာပဲဖြစ်ပါတယ်နော်ပရိသတ်တွေကလည်းအချိန်တို့အတွင်းမှာတင်မထင်မှတ်လောက်အောင်အားပေးကြတာပေါ့နော်။လူပညာလုပ်တွေလည်းမရမနာစူးစမ်းနေတာပေါ့။ခုမှလည်းဇလန်တွဲလေးရက်ကူးနေရတာပါ။သူမရဲ့ပုံရိပ်လူတွေကလည်းလူမှုကွန်ရက်လေးတွေမှာတင်ပေးလေးရှိပါတယ်နော်။ခုမှတော့ရက်ကွင်းမော့ကဗီဒီယိုလေးတစ်ခုကလည်းပရိသတ်တွေကိုအသေးရစေခဲ့တာပေါ့နော်။ကောင်းလေးကိုနန်းတဲ့အခန်းရက်ကူးနေရတာဖြစ်ပြီးဘလူတွေရက်နေရလဲဆိုတာကတော့အောက်ကဗီဒီယိုလေးကိုကြည့်ပေးကြပါဦးနော်။ဒဇင်စုမြက်ဆိုတာနဲ့ပြိတ္တအားပေးမှုတွေများစွာအောင်မြင်နေတဲ့သူတို့ဦးပဲဖြစ်ပါလေခင်ဗျာချစ်ပြိတ္တကြီးတို့အတွက်ကျွန်တော်တင်ဆက်ပေးလိုက်တာလည်းဖြစ်ပါတယ်နော်